မြန်မာနိုင်ငံမှာဝန်ကြီးဌာနတွေကတာဝန်ရှိသူအချို့နဲ့ပုဂ္ဂိုလ်ရေးရာခင်မင်ရင်းနှီးသူအချို့ဟာပြည်ပကစီးပွားရေးလုပ်ငန်းရှင်တွေကိုတက်ဆိုင်ရာဝန်ကြီးဌာနအဆင့်မြင့်အရာရှိတွေနဲ့တီးသန့်တွေ့ဆုံဝင်ရအောင်ဂျားဂန်စီစဉ်ပေးတဲ့ဝန်ဆောင်မှုလုပ်ငန်းတွေလုပ်ကိုင်နေတာအရင်စစ်အစိုးရလက်ထက်ကလေးကရှိခဲ့တာပါ။ဒါပေမဲ့2010ပြည့်နှစ်နောက်ပိုင်းမြန်မာနိုင်ငံမှာစီးပွားရေးအခွင့်အလမ်းတွေပွင့်လင်းလာခြင်းကစပြီးဒီလိုဂျားဂန်ချိတ်ဆက်ပေးတဲ့လုပ်ငန်းလုပ်သူတွေထဲမှာအရင်ကသတင်းသမားအဖြစ်လှုပ်လှုပ်ခဲ့သူတချို့ပါပါဝင်လာတာတွေ့ရတဲ့အတွက်သတင်းကိစ္စအတွက်တွေ့ဆုံရင်းရလာတဲ့အဆက်အသွယ်နဲ့ခင်မင်ရင်းနှီးမှုတွေကိုစီးပွားရေးအကျိုးမြတ်အတွက်အသုံးချတာကျင့်ဝတ်နဲ့ညီရဲလားလို့မေးခွန်းထုတ်စရာရှိလာပါတယ်။တစ်ချိန်ကမြန်မာတိုင်းဂျာနယ်မှာဒုတိယအေဒီတာချုပ်ဖြစ်အလုပ်လုပ်ခဲ့တဲ့ဦးခင်မောင်အေးကရခိုင်ကသတင်းနောက်ဖြစ်ခဲ့တဲ့လှုပ်ဖော်ကင်ပဲအချို့ဟာအခုလိုနိုင်ငံသားလုပ်ငန်းရှင်တွေနဲ့အစိုးရအရာရှိတွေတွေ့ဆုံနိုင်အောင်ချိတ်ဆက်ပေးတဲ့အလုပ်ကိုစီးပွားပြက်လုပ်နေတာတွေ့ရတဲ့အကြောင်းခုလိုပြောပြခဲ့ပါတယ်။ဟုတ်ပါတယ်အဲ့ဒါကျွန်တော်တို့လည်းကြားပါတယ်။ကျွန်တော်တို့တို့မန္တပုလင်းပြောကျွန်တော်တို့လည်းသိတဲ့ကျွန်တော်တို့ပဲတရင်တော့တယ်ကျွန်တော်လည်းအဲ့လိုပါပဲရှိပါတယ်ကျွန်တော်သိပါတယ်။ဟိုနာမည်ကြီးကပြောလို့ပေါ့တောက်လို့လာပါ။အခုကသူကအခုတရင်တော့မဖြစ်စင်မဖြစ်တော့ဘူးပြတစ်ချိန်လုံးကတော့သူတရင်တော့ဖြစ်ခဲ့တာပဲလေ။အဲ့ဒါသူကအစ်စ်ကဲတော့ဖြစ်တင်တာပဲသူပိုင်းရပြောမှာဆိုပေါ့လေ။အရင်ဆိုကလက်တဲ့တုန်းကလည်းဒီကောတောင်းတာကတော့ပွဲစားဆိုတော့ရှိရပါပါလေ။ပွဲစားဆိုတာကိစ္စဆိုတော့ရှိမှာပါ။ဖက်ကဘက်ကမီဒီယာသမားကလည်းကြည့်ဝဲရတော့ဒါမျိုးကြီးကတော့သူကမလုပ်အပ်ဘူးလေ။မီဒီယာသမားဆိုတာကဒီလိုမျိုးပွဲစားလို့ရတယ်လို့ပါဘူးသူကြီးတွေနဲ့ချိန်ပေးမယ်ကောတောက်ပေးမယ်အဲ့ဒါပြီးတကယ်လို့ကောပါတယ်ပဲသူကပွဲကတခါကြိုက်တာလေဒါတကယ်လို့တန်တာတွေပါလေလို့လို့အဲ့ဒါတန်တာရေးလို့အောင်မြင်သွားရင်ဘလော့ပတ်စနစ်ပေးရမယ်ဒါတွေကရှိတော့ရှိတယ်ဟိုဝန်ကြီးတွေနဲ့အစိုးရဘက်ကနေနေရတယ်သူတို့ကဒီလိုကြားကြလို့မပါဘဲနဲ့အင်ဗက်စတာနဲ့သူက direct deal လုပ်တယ်လေသူတို့ကိုယ်တိုင်လည်းအဲ့လိုကြားကြပွဲစားအောင်တော့လာလေဟိုမှားနေရဒီလိုချိတ်ဆက်ပေးတဲ့အလုပ်ကိုစီးပွားပြက်လုပ်နေသူတွေဟာလက်ရှိသတင်းတောက်မဟုတ်တော့ရင်တောင်အရင်သတင်းတောက်အဖြစ်နဲ့ရထားတဲ့အဆက်အသွယ်တွေကိုဆက်ပြီးအသုံးပြုနေနိုင်တဲ့အတွက်ကြေဝင့်နဲ့မညီညွတ်ဘူးလို့မြန်မာသတင်းမီဒီယာကောင်စီကဦးမြင့်ကျော်ကပြောပါတယ်။ဟုတ်ဟိုဒီလိုလောက်တာတော့ဟိုမေးစရာတောင်သိမလို့ပေါ့နော်ဒါသတင်းကြေဝင့်နဲ့မညီဘူးဘာလို့လဲကျွန်တော်သတင်းသမားအဖြစ်နဲ့ဟိုဒီသတင်းရင်းမြစ်ကိုရင်းနှီးရဲဆိုတာသတင်းအလုပ်အတွက်ပဲဖြစ်တင်တာပေါ့လေ။အဲဒီဟာကိုအသုံးချရတခြားသောကိစ္စအကျိုးစီးပွားတွေအတွက်တုံးချရတယ်ဆိုရင်ဟာကဒီသတင်း professional သတင်းအလုပ်ကိုဟိုခုတုန်းလုပ်တဲ့သဘောတက်ရောက်တာအမှန်တိုင်းဆိုရင်တော့ဒီကိစ္စတွေမှာဝင်ဝင်မပါသင့်ဘူးเนาะဒီအဆက်အသွယ်ကသူကသတင်းသမားဖြစ်နေရခဲ့တာအရေးယူတာကောင်စီကသူကဒီရမျိုးဒီရမျိုးတွေကကျင်းဝကိုချုပ်ဖောက်တယ်ဆိုတဲ့ဟာမျိုးရေးဟိုထုတ်ပြန်လို့တဲ့အဆင့်မျိုးပဲရတာပေါ့เนาะဆိုတော့ဒီဟာမျိုးတွေတော့ဖွဲ့စည်းလိုက်ကျင်ညာတာမျိုးတွေရှိတယ်အဖွဲ့အစည်းဆိုတာသူတို့နာမည်ခံတဲ့အဖွဲ့အစည်းလိုက်ပေါ့ကျင်ညာတာမျိုးတွေရှိတယ်ဒီလိုဂျားဂန်ဝန်ဆောင်မှုပေးတဲ့လုပ်ငန်းတွေဟာနိုင်ငံတကာမှာ consultant အမည်ခံပြီးတရားဝင်လုပ်ကိုင်နေကြတာဖြစ်ပေမဲ့အဆက်အသွယ်နဲ့ပုံကိုရေးခင်မင်ရင်းနှီးမှုကိုအရင်းနှီးပြုပြီးလှုပ်ဆောင်တာမျိုးမဟုတ်ပဲတရားဝင်တင်သွင်းရမယ့် cyber sarin နဲ့လှုပ်ထုံးလုံနီးမှန်ကန်မှုရှိအောင်ကူညီဆောင်ရွက်ပေးရတဲ့ဝန်ဆောင်မှုကိုအဓိကထားတယ်လို့ကြွညင်သူတွေကပြောပြပါဗျအဓိကတော့တို့ဒီကန့်သက်ထားတဲ့ဥပဒေတိတိကျကျကျွန်တော်တို့မြန်မာနိုင်ငံမှာမရှိသေးဘူးပြီးတော့ပုံမှန်အဖြစ်လူမျိုး consultancy ပုံစံမျိုးသွားရကြတော့တို့ကဒီပဋိညင်း relationship အရာဒီ contract relationship အရာပဲသွားရဆိုတော့ဟိုတို့ဒီခုနလုပ်တဲ့ activity ကဟိုတရားမဝင်မဟုတ်ဘူးပေါ့နော်အဲ့လိုမျိုးပဲရှိရတော့ဟုတ်ကဲ့ဟုတ်မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံခြင်းနဲ့လုပ်ငန်းရှင်တွေအနေနဲ့အဆက်မြင့်အရာရှိတွေနဲ့တွဲဆောင်ဝင်ကိုအထူးခွင့်ရေးတစ်ခုလိုကန့်သက်ထားပြီးပုဂ္ဂိုလ်ရေးရခင်မင်ရင်းနှီးတဲ့သူအချို့ကိုကြားခံပြီးဝင်ရောက်လာတဲ့လုပ်ငန်းရှင်တွေနဲ့ပဲလက်ခံတွေ့ဆုံမယ်ဆိုရင်လွတ်လပ်စွာရှင်ပြိုင်ခွင့်ကိုကန့်တရာရောက်တယ်လို့အကျင့်ပြတ်ချစားမှုတွေဖြစ်လာအောင်ဖိတ်ခေါ်ရလဲရောက်နေတယ်လို့အစိုးရအဖွဲ့အတွင်းကအကျင့်ပြတ်ချစားမှုတွေအကြောင်းဖော်ထုတ်ရေးသားခဲ့တဲ့ပြည်သူရေးရမူဝါဒကြွညင်သူဦးနေရန်ဦးကပြောပါတယ်လူကြီးတွေနဲ့ဝန်ကြီးတွေကအပွိုင်းမန့်ယူမယ်ဆိုရင်ဂျားလူပါမှာဂျားလူကလည်းဝန်ကြီးနဲ့ခင်တဲ့လူပေါ့နော်အဲ့ဟိုဝင်ကြီးနဲ့တွေ့ခွင့်ရဖို့တဲ့ဒီဇိုးလက်ဆောင်ပေးရတယ်ဆိုရင်တော့ဒါကတော့ကျွန်တော် corruption လို့ပြောလို့ရတာပဲအကျင့်ပြတ်ချစားမှုလို့ပဲပြောရမှာပေါ့နော်တကယ်တမ်းတော့လူတိုင်းဟာဒန်းလူကြီးများရှင်ပြိုင်ခွင့်ပြိုင်ဆိုင်ခွင့်ရှိရမယ်လေအဲ့လိုမှမဟုတ်ဘဲနဲ့ဝင်ကြီးနဲ့ရင်းနှီးတဲ့လူဝင်ကြီးနဲ့အတိအရမှာတစင်ဂျားလူအမှာတစင်ကျွန်တော်ဝင်ကြီးကိုပေးပြီးဝင်ပြီးတွေ့ရမယ်လို့ဆိုရင်တော့ဒါကကျွန်တော်တို့ဒီအကျင့်ပြတ်ချစားမှုကိုဖိတ်ခေါ်ရတော့ရောက်တာပေါ့နော်ကျွန်တော်နိုင်ငံမှာလိုနေတာကဘာလဲဆိုတော့ right to information လို့ခေါ်တဲ့ဟိုသတင်းအချက်အလက်သိပိုင်ခွင့်ပေါ့နော်ဆိုပါဆိုဗျာဟိုဝင်ကြီးပေါ့စီးပွားကူးသန်းဝင်ကြီးဆိုရင်စီးပွားကူးသန်းဝင်ကြီးကဘယ်နေ့မှာဘယ်သူနဲ့တွေ့ခဲ့တယ်
ဘာကြောင့်တွေ့လဲဒါတွေကိုကျွန်တော်အများပြည်သူကသိပိုင်မှုရှိတယ်လို့ကျွန်တော်ထင်တယ်ပေါ့နော်။ကာကွယ်ရေးနဲ့လုံခြုံရေးနဲ့မပတ်သက်တဲ့ဟာတွေကတော့အများပြည်သူကမိသူမဆိုသိပိုင်မှုရှိတယ်။သိပိုင်မှုရဖို့တော့လည်းကျွန်တော်တို့လွတ်တော်နဲ့ဥပဒေပြဋ္ဌာန်းဖို့လိုတယ်ဗျ။ဒီလိုမျိုးဥပဒေပြဋ္ဌာန်းလို့မှသာကျွန်တော်တို့ကဝန်ကြီးကဒီစီးပွားရေးလုပ်ငန်းကိုပါမစ်ချပေးလိုက်တာကတကယ်ကိုဟိုအကြီးချင်းရှိလို့ဖြစ်သင့်ဖြစ်တိုင်းလို့ချပေးတာလားဒါမှမဟုတ်ဂျားလူပွဲစားကဆောင်မပေးလို့ချပေးတာလားဒါမှမဟုတ်ဝန်ကြီးကိုယ်တိုင်ကလက်စားပြီးချပေးတာလားဆိုတာကိုတည်သူကရှင်းရှင်းလင်းလင်းသိရပါလေအခုချိန်မှာကိုရိုနာကပ်ရောဂါနဲ့ဆက်ဆက်တဲ့ကန့်သတ်ချက်တွေကြောင့်မြန်မာနိုင်ငံမှာကောတကဘာလုံးမှာပါစီးပွားရေးကျဆင်းပြီးအလုတ်ကန်ရှားပါမှုတွေကြုံနေရတဲ့အတွက်ပြည်ပကယင်းနှိမ့်နှံ့ခြင်းတဲ့သူတွေအနေနဲ့တပ်ဆိုင်ရာဝန်ကြီးဌာနတွေနဲ့အခက်အခဲမရှိဘဲတွေ့ဆုံဝင်ရအောင်လမ်းဖွင့်ပေးသင့်တယ်လို့ RFA ကဆက်သွယ်မြေမြန်ခဲ့တဲ့ကျွမ်းကျင်သူတွေကအကြံပြုပြောကြားခဲ့ပါတယ်ခင်ဗျာ